ခင်ဆိုသည်မော်လမြိုင်ဒေသမှမော်မျိုးသားတယောက်ဖြစ်သည်အင်္ဂလိပ်မြန်မာခုနှစ်တန်းအထိသာပညာသင်ကြားခဲ့ရပြီး18နှစ်သားအရွယ်လောက်မှစ၍တန်လီရေနံကျက်စယုံတွင်အလုပ်တင်ဖြစ်ဝင်ရောက်လုပ်ကံခဲ့သည်1938ခုနှစ်လောက်ထိ14နှစ်တိုင်းထိုအလုပ်ကိုလုပ်ခဲ့သည်ဆာဖူရီအက်ဆစ်စယုံတွင်စမ်းသပ်သူအဖြစ်လုပ်ကံနေရင်းကနိုင်ငံရေးကိုခြေစုံပြည့်လုပ်ရန်ရေနံကျက်စယုံမှအလုပ်ထွက်ခဲ့သူဖြစ်သည်လုံလုံနေစဉ်ကပင်ဒုမအစည်းအဝေးသခင်တယောက်ဖြစ်ခဲ့၏သူ၏နိုင်ငံရေးဥပဒေဆရာရင်းက1938ခုနှစ်တွင်ဌာနချုပ်ဒုဗမာအစည်းအရုံးဥက္ကဋ္ဌဖြစ်သောတခင်သိမ်းမောင်ကြီးဖြစ်ပေသည်တခင်သိမ်းမောင်ကြီး၏ဒုဗမာတခင်ဒေသနာကိုကြားနာရပြီးနောက်ဒုဗမာတခင်ဝါရနှင့်တခင်သိမ်းမောင်ကြီးအားအကြီးညိုကြီးတီညိုကတခင်သိမ်းမောင်ကြီးနောက်မှတကောက်ကောက်လိုက်၍တခင်ဆိုသည်တပည့်ခံခဲ့လေသည်တခင်သိမ်းမောင်ကြီးသည်တခင်ဆိုအားစာအုပ်ထူထူကြီးများကိုအထမ်းခိုင်းပြီးနောက်ကခေါ်သွားလေရှိသူနောက်ကစာအုပ်ထူကြီးနှုတ်ထမ်းထမ်းပြီးလိုက်ရပြီမဲ့ကိုထမ်းရတဲ့စာအုပ်တွေကိုတခင်သိမ်းမောင်ကတခါမှယူပြီးမဖက်ခဲ့ဘူးကွာ။ဒါနဲ့သူ့ကိုမေးကြည့်ရတယ်။တခင်သိမ်းမောင်ဒီစာအုပ်တွေကိုကျွန်တော်ယူလာရပြီမဲ့တခါမှခင်ဗျမဖက်ပါလား။ဟာတခင်ဆိုးရဒီစာအုပ်ထူထူတွေယူလာတာကဖက်ဖို့ထက်လူထင်ကြည့်အောင်ယူလာတာကွာ။နိုင်ငံရေးဆိုတာလူထင်ကြည့်အောင်ပထမလုပ်ရတယ်။ဒီစာအုပ်ထူကြီးတွေကိုဘာစာအုပ်တွေမှတ်လို့လဲ။အင်္ဂလိပ်ဟင်းချက်လေးအမျိုးမျိုးစာအုပ်တွေပဲကွာ။နိုင်ငံရေးစာအုပ်မဟုတ်ဘူး။အဲ့ဒီလိုလေသူကပြန်ပြောကိုလဲအကြီးအကျယ်သူ့ကိုစိတ်ပြက်သွားတာပဲကိုထမ်းလာခဲ့ရတဲ့စာအုပ်တွေကိုကင်ပေါက်ချင်းစိတ်ပေါက်လာဤသို့ဖြင့်သခင်ဆိုသည်သခင်သိမ်းမောင်ကြီးတယ်မှာခွာထွက်ခဲ့လေတော့သည်သခင်ဆိုသည်အလုပ်တစ်ခုကိုစိတ်ပါဝင်သွားပြီးစတင်လုံးမိပါကဇွဲဖြင့်ထူးထူးချွန်ချွန်ဖြစ်အောင်လုပ်လို့ရှိသူဖြစ်ပေသည်ဒုရီယာကိုလိုက်စားစဉ်ကလည်းလေးညမဟုတရောထိုးလေးကျင်ခဲ့သည်ဦးအလီထံတွင်သချင်းကြီးသချင်းကများတင်ကြားလေ့လာခဲ့သည်ဖြူရစေးဆူရသည်တရောထိုးရတွင်တော်ခဲ့သည်ဖြည်ကျင်လမ်းလျှောက်ဤခေတ်ကလည်းလမ်းလျှောက်လေ့ကျင့်ခဲ့သည်တန်လင်မသုံးခွားသို့လမ်းလျှောက်ပြန်ကြရာတွင်ပထမရခဲ့သည်ဟုသိရလေသည်မကွာရာကိုစတင်လေးလာစဉ်ကခါလ်မရေးသောအရင်ကျန်းစာအုပ်ထူကြီးကိုအင်္ဂလိပ်အဘိဓမ္မာအုပ်အကူအညီဖြင့်နားမလည်မချင်းခုနှစ်ခေါင်းမြောက်အပြန်ပြန်ဖတ်ခဲ့သည်ဟုသိရသည်ရွှေဘုံမြို့တွင်တခင်ပါစိန်ကိုအစိုးရကပေါ်မှာ124ကာကြီးအရာဖန်စီ၍ရွှေဘုံရုံးတွင်သခင်ပါစဉ်အမှုဆိုင်နေသည်ထိုမှုကိုနားထောင်ရန်သခင်ဆိုသည်ရန်ကုန်မှရွှေဘုံသို့ခြေကျင်ရှိတတ်မည်ဟုဆုံးဖြတ်ကာခြေကျင်၆ခဲ့သည်ရန်ကုန်ကလည်းနဲ့၄နာရီထွက်ပြီးလမ်းတွင်ခရီးဖြစ်မည်ဆို၍ထမင်းမစားဘဲငပြောသည်နှင့်စိမ်းသာဥများကိုခါတွင်ချိတ်ကာလမ်းလျှောက်ရင်းစားသွားသည်58မိုင်ကြီးပဲခိုးသို့ည9နာရီလောက်ရောက်သွားသည်ဤနည်းအတိုင်းမေဒီလာရောက်သည့်သည့်ရှိချင်း16သည်မေဒီလာရောက်သောအခါသူ့ရှောင်းများရောင်ကိုင်းလာ၍လမ်းမလျှောက်နိုင်တော့မှရန်ကုန်သို့ယထာနေပြန်လာခဲ့သည်သို့တိုင်အားမလျှော်သည်ယာလေးစပင်းအသည်တစည်းဝဲကရွှေဘုံသို့ယုံကြည်မီစပင်းစီး၍မရောက်ရောက်အောင်သွားခဲ့လေသည်အဲ့လိုစပင်းစီးသွားတော့လမ်းမှာလူစီးပါစွာကိုကိုကြောတဲ့သွားရင်ကားကိုမမီမီအောင်တော့ကောင်ကြီးကိုကလိုက်နေတယ်ကားဘဝလူတွေကကြိတ်ပေးကကြိတ်ပေးကျော်ဆိုးกว่าနဲ့လက်ခုပ်တီးပြီးတော့လမ်းအော်ကြတာ။ဟူသခင်ဆိုးကပြောလေသည်။သူ၏နိုင်ငံရေးလောကတွေကိုခြေစုံပြစ်ဝင်လာတဲ့ကအဖြစ်အပျက်များကိုလည်းပြောပြသေးသည်။သူ၏ဒုတိယနိုင်ငံရေးဥပစေဆရာဖြစ်သောသခင်ကောင်းဆောင်တူသည်သခင်သတင်းတော်တောင်ထုတ်ဝေရင်းနှင့်ပတ်သက်၍သခင်ဆိုးနှင့်ဆွေးနွေးကြလေသည်။ရွေဘုံမျိုးဥပရေပြုလွတ်တော်မှရွေးပွဲတွင်ဒုမမအစည်းအုံမှသခင်ပါစိန်ဝင်အရွေးခံပြီးရွေးကောက်ပွဲမှီဒုဗမာအစည်းအရုံး၏ကြွေးကြော်သံသတင်းစာတစ်စောင်ထုတ်ဝေလိုသည်သတင်းစာတွင်သူကအယ်ဒီတာသခင်ဆိုးကထုတ်ဝေသူနှင့်တောင်းခံအယ်ဒီတာချုပ်လုပ်ပါဟုထိုသင်္ကေတကောင်းဆောင်ကဆွေးနွေးလေသည်သခင်ဆိုးကလည်းလက်ရှိလုပ်နေသော VOC အလုံးမှထွက်လာပြီးသတင်းစာထုတ်ရင်ကိုဝန်ကိုကြောင်ကနိုင်ငံရေးလုပ်ရန်ကိုဆုံးဖြတ်လိုက်လေသည်ဆယ်လေးနှစ်တိုင်းအလုပ်လုပ်ရင်ကုမ္ပဏီတွင်စုဆောင်းထားသောချွေးနီးသာစုငွေ2500ကိုထုတ်ယူပြီး VOC မှတစ်ခါတည်းထွက်လိုက်သည်ဝေ2500နဲ့2000သတင်းစာထုတ်ဝေရအတွက်ထိုသခင်ကောင်းဆောင်ကလူအပ်သည်များကြိုတင်လုပ်ကင်ထားရန်ယုံကြည်စွာနှင့်အနှံ့လိုက်လေသည်ထိုသခင်ကောင်းဆောင်သည်ငွေရုပ်ပိုက်ပြီးရန်ကုန်သို့ပြန်သွားလေသည်သခင်ဆိုသည်နိုင်ငံရေးကိုတန်ရောစဉ်ကင်းကင်းနှင့်ခြေစုံပြစ်လုပ်ရန်ရည်ရွယ်လျက်သူ၏ဇနီးနှစ်ယောက်ညီမနှစ်ယောက်ကိုငွေ900ပေးပြီးအပြည့်အပြည့်ကွာရှင်းနေသောကြောင့်တန်လျင်တွင်3လရက်ခန့်ကြာနေသည်
ကိစ္စများပြပြ၍ရန်ကုန်သို့လိုက်သွားသောအခါဝေယူသွားသောထိုသခင်ကောင်းဆောင်ကိုရှာမတွေ့တော့ပေ။သူနေသွားမေးကြရတယ်လေ။တရက်နှစ်ရက်တွင်းကပင်ပြောင်းရွှေ့သွားကြပြီဟုသိရသည်။သွားနေကြတွင်းနေကြနေရာများသို့မူလောင်လိုက်ရှာဖွေတော့လေမတွေ့ရတော့ပေ။တရက်လည်းမတွေ့နှစ်ရက်လည်းမတွေ့ကြလာကြသည့်တိုင်ထိုသခင်ကောင်းဆောင်ကိုမတွေ့ရတော့ပေ။သို့ဖြင့်သခင်ဆိုသည်နေသရာမရှိစားသရာဗလာနတ်ထိဖြစ်ကမိမိမိတ်ဆွေများအိမ်သို့ကဲ့ရဲ့စားနေရလေသည်အပြည့်ပြတ်ကွာရှင်းခဲ့သောမိမများထံသို့လည်းပြန်သွား၍မဖြစ်တော့ခြေတလုံးအိမ်တိုင်းဖြစ်ကနိုင်ငံရေးလှုပ်ဖို့ရပင်မစင်းသားနိုင်တော့ပဲလောလောဆယ်တွင်ပင်ထိုသခင်ကောင်းဆောင်ကိုမတွေ့တွေ့အောင်တဲတဲမဲမဲရှာရည်သည်သာလျင်သခင်ဆိုး၏အဓိကလုပ်ငန်းဖြစ်နေပြီသည်ထိုသခင်ကောင်းဆောင်ကိုရှာဖွေတွေ့ရှိပါကနှစ်ဦးသားတိုင်ပင်ပြီးတရင်းသားကိုဖြစ်မြောက်အောင်ထုတ်ဝေကြရန်ကမဟုတ်တော့ပေထိုသခင်ကောင်းဆောင်ကိုတွေ့သည့်နေရာတွင်အသေးရိုက်တက်ခဲ့ရသောသခင်ဆိုး၏ကောင်းတဲ့တွင်အယူအမူဆွဲမြဲနေလေသည်။သခင်ဆိုးသည်တန်တော့တို့တို့တချောင်းကိုစက်ကူနှင့်ဘက်ကသွားလျာသို့လွယ်အီးတွင်ထည့်ယူထားသည်။သခင်ဆိုးသည်ထမင်းငါလီထိုသခင်ကောင်းဆောင်ကိုတတ်ရှင်စိတ်ကပြင်းပြလာလေဖြစ်ပေသည်။ဒီနေ့တွင်ကအင်းစိမ်မျိုးရက်ွယ်တစ်ခုတွင်ထိုသခင်ကောင်းဆောင်ကိုမကြခဏတွေ့ရသည်ဟုသတင်းကြသဖြင့်ထိုရက်ွယ်သို့သခင်ဆိုးသည်နေ့စဉ်သုံးရက်မြဆက်၍သွားရောက်ကထိုသခင်ကောင်းဆောင်ကိုရှာခဲ့သည်နောက်ဆုံးနေ့၌လမ်းကြားတစ်ခုတွင်အငားကားတစ်စီးပေါ်မှဆင်း၍ခြံတစ်ခြံထဲသို့ဝင်သွားသောမျက်မှန်နှင့်တက်ထားသည့်ထိုသခင်ကောင်းဆောင်ကိုတွေ့လဲရသည်နှင့်သခင်ဆိုးသည်ခြံထဲဝင်သွားသောထိုသခင်ကောင်းဆောင်နောက်သို့နောက်ရောက်ခံကချောင်းမြောင်းလိုက်ပါသွား၏ဟိုသူကလည်းနောက်ကိုလှည့်မကြည့်ဘူးကွအိမ်မော်ဘယ်တန်းအမိတက်သွားတယ်ဟိုကနောက်ကသာခြေတံမကြောက်အောင်တက်လိုက်သွားပြီသူဖနှက်ချွနေတော့ကျုပ်လက်ထဲကန်ရတဲ့တန်တော့ကိုမြှောက်ထည့်ပြီငါ့ကိုခြေတလုံးအိမ်တိုင်းဖြစ်အောင်လုပ်တဲ့ကောင်သေပေတော့လို့ပြောပြောဆိုဆိုတအားချလိုက်တာသူဟာဘာတခေါ်မှမောင်းနိုင်မဲလဲကြသွားတယ်အိမ်မောကလူတွေလဲအော်ဟစ်ကြမ်းရစ်တာပဲကျုံလဲအင်းစင်ကလေးကိုတန်းသွားပြီးတော့အဲ့ဒီသခင်ကောင်းဆောင်ကိုရိုက်တက်ခဲ့ပြီလို့ပြောပြပြီးတော့အဖမ်းခံလိုက်တယ်တို့ရတွင်ထိုသခင်ကောင်းဆောင်ကမသေးပါသခင်ဆိုသည်ရိုက်ရှင်တော်ကြီးနေသည်ဖြင့်ထိုသခင်ကောင်းဆောင်ကဖောက်ထုတ်လူကြီးဆောင်းသားသည်ကိုမမြင်နိုင်တော့အောင်ဒေါသမုန်နေပြီးဖို့တို့ပေါ်မှာရိုက်ချလိုက်သည်ဖြင့်ထိုသခင်ကောင်းဆောင်သည်တီလောက်အောင်တန်းရန်ရမတော်ခြင်းပင်ဖြစ်ပေသည်။သခင်ဆိုးမှလည်းရိုက်မှုဖြင့်တလားလောက်ကိုချုပ်ခံရပြီးမိတ်ဆွေရှင်းနေတို့ဤဆောင်ရွက်ကူညီမှုဖြင့်ထောင်မကြဘဲလွမြောက်ခဲ့လေသည်။နောက်သုံးလကြာသောအခါသခင်ဆိုးသည်မကြာခဏထမင်းငတ်နေပြန်လေသည်။နောက်ဆုံးထမင်းငတ်လို့မကငတ်လာသောအခါထိုသခင်ကောင်းဆောင်ပေါ်မကြေမချမ်းနိုင်လောက်အောင်ဒေါသထွက်လာပြန်လေသည်။ထို့ကြောင့်ထိုသခင်ကောင်းဆောင်ကိုမတွေ့တေးအောင်လိုက်လံရှာဖွေပြန်တော်၏။ရရန်တန်တော့ကောင်မပါတော့ပြီ။ထိုသခင်ကောင်းဆောင်ကိုတွေ့ပါကမျက်လုံးကိုလက်ညှိုးနှင့်ကောထုတ်၍စားလောင်နေသောမိမိအာသာဖြည့်ပြစ်မည်ဟုရည်ရွယ်ချက်စောနှင့်ရှာဖွေနေခြင်းဖြစ်သည်။ဘိုးကလည်းတဆိတ်ဆိတ်ရွာနေတာ။ကျုပ်ရှိခလန်းလန်းကအဲ့ဒီသခင်ကောင်းဆောင်ဟာဘိုးကအင်ကြီးဖော့အုပ်ထုံးနဲ့ကိုကိုကလေးလျှောက်သွားနေတာတွေ့ရတယ်။ကျုပ်လည်းသူ့မိအောင်ခက်သက်သက်လိုက်သွားတာပဲ။လမ်းသွားလမ်းလာတွေကလည်းရှိနေတယ်။ကျုပ်ကသူ့အနားလေရောက်ရောပြေးသွားပြီးသူ့လေကိုကိုကိုင်လိုက်ပြီးတော့ကတ္တရာစီလမ်းပေါ်ဆွဲလှဲလိုက်တာပဲနောက်ပြီးကျုပ်ကသူ့အပေါ်ခွာစီလာရောသူကတော့လာကြပါဦးမျိုးလာကြပါကျုပ်ကိုတတ်နေပါတယ်လို့မျိုးလုံးမျိုးမျက်စံမှုနဲ့တအားအော်နေတာကျုပ်ရဲ့ဘယ်ဘက်လဲကသူ့ပါးစပ်ကိုအတင်းပိတ်ညာလဲနဲ့သူ့မျိုးလုံးကိုလက်ညှိုးနဲ့ကော်ထုတ်မယ်ဆိုပြီးလဲချိန်လိုက်ရောကျုပ်စိတ်ထဲရှိနေတဲ့သူ့မျိုးလုံးကိုကော်ထုတ်စားမယ်ဆိုတဲ့ဒေါသစိတ်ကလည်းဘယ်ရောက်ကုန်လဲမသိတော့ဘူးဗျာခွေးမသာကျုပ်မှုစကိုတားအောက်ကနေဆွဲမြင်နေတာ ው ဗျကျုပ်လည်းသူ့မျက်လုံးကိုဖောက်ဖို့နေတာလားကျုပ်မှုစကိုထွက်မသွားအောင်မချိမဆန့်လက်ကိုတားဆွဲပြီးတော့ဖြေးယူလာတယ်ဘေးကလမ်းသွားလမ်းလာလေးကလည်းဝင်းဖြီးကြတယ်သူကတော့ကျုပ်လက်ထဲကလွတ်သွားတော့ဂမန်ကရန်ထပြီးသွားတော့တာပဲကျုပ်မသာစီးဆက်နေပြီးတော့လမ်းပေါ်မှာထိုင်ကြံခဲ့ရတဲ့ဘွားကိုရောက်သွားတာကျွန်တော်တို့လူငယ်တစ်တိုက်ဒီအဲ့ဒီဟာဤအဖြစ်ကြားရသဖြင့်တဝါဝါဖြစ်နေကြရပါတော့သည်